ဝမ်ချက်နဲ့ပြည်သူများအားလုံးပဲမင်္ဂလာပါရှင်။3မိနစ်ကျန်းမာရေးစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခါမှာတော့တကယ့်ကိုအကျိုးရှိစေမယ့်စီစွမ်းကောင်းလေးတစ်လက်နဲ့မိတ်ဆက်ပေးချင်ပါတယ်။ဒီတော့အစီအစဉ်လေးမစခင်မှာကျမတို့ရဲ့ဝမ်ချက်နဲ့ကို subscribe လုပ်ပေးခဲ့ပါအောင်ရှင်။အသစ်တင်နိုင်သိရအောင်လို့လည်းဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးခဲ့ပါအောင်နော်။တကယ့်ကိုကျန်းမာရေးအတွက်အကျိုးရှိစေမယ့်စီစွမ်းကောင်းတစ်လက်ကတော့တမေယာသီးရင်းနှီးစိမ့်မယ်ဖြစ်ပါတယ်။တမယာသီးကဒီတိုင်းစားရင်လည်းကျန်းမာရေးအတွက်အကျိုးထူးတွေရစေနိုင်သလိုရင်နှွေးစိမ်ပြီးတော့တောက်မယ်ဆိုရင်လည်းတကယ့်ကိုအကျိုးရှိစေပါတယ်။တမယာသီးရင်နှွေးစိမ်တောက်ပေးခြင်းအဖြစ်ခန္ဓာကိုယ်ကိုရေဓာတ်အဖြစ်ပံ့ပိုးပေးပါတယ်။ပြီးတော့ရှင်ပူခြင်းကိုတတ်သားစေပါတယ်။နောက်တစ်ခုကကြွက်သားနဲ့အရိုးစစ်တွေနာကျင်မှုကိုတတ်သားစေပါတယ်။ကိုရင်းကိုပြင်ရောင်ရမ်းနာကျင်မှုတွေကိုကောင်းချိုးပြုပါတယ်။အန်ဆိုင်ပမာဏတိုးပွားလာစေပါတယ်။သွေးတိုးရောဂါတွေကိုကောင်းချိုးပြုစေပါတယ်။ကိုယ်အလေးချိန်ကိုထိန်းချုပ်ပေးပါတယ်။နောက်တစ်ခုကကယ်လ်ဆီယမ်အနယ်တွေကိုပျော်ဝင်စေနိုင်တာကြောင့်ကြောက်ကက်ကြောက်တဲ့ခြင်း၊သဲချေကြောက်တဲ့ခြင်း၊မုတ်ချိုအိတ်ကြောက်တဲ့ခြင်းစတာတွေမဖြစ်စေပါဘူး။ပြီးရဲ့အခါမှာအယိုးအဆစ်တွေကိုဒုက္ခပေးရဲ့ယူရစ်အဆစ်ပမာဏကိုကျစေပါတယ်။အယိုးနုများ၊အယိုးနဲ့တ िश ူတွေကိုကျန်းမာစေပါတယ်။အရေပြားပုံမှာရှိတဲ့အမာရောအမဲကွက်စတဲ့အပြစ်အနာစာတွေကိုလည်းလျှော့ပါစေပါတယ်။သူ့ကိုတောက်သုံးရမယ့်ပုံစံလေးကတော့မနက်စာစားပြီးချိန်မှာစတော့ပါ။လက်ဆက်တဲ့အစိမ်းရောင်အခုံတမယာသီးတလုံးကိုသာသုံးပါအဲ့ဒီအစိမ်းရောင်အသင်းကပထမဆုံးရင်းနှီးခွက်မှာသာအရသာချင်းပေမဲ့လည်းဒုတိယတတိယခွက်တွေမှာတော့အရသာမချင်ပါဘူးအခွန်အဝါရောင်ကိုမသုံးပါနဲ့အခွန်အဝါကရင်းနှီးဖူနဲ့ထိတွေ့ပြီးချွဲထွက်ခါတက်ပါတယ်နောက်တစ်ချက်ကအစိမ်းရောင်တမယာသီးကိုအထဲကအရေလိုက်လာစေဖို့နဲ့အခွန်ကအစီထွက်လာစေဖို့အတွက်ဥစွာစပွဲတန်တန်ဒါမှမဟုတ်အစ်စ်နီတုံးတန်တန်ပုံမှာတင်ပြီးတော့လက်နဲ့နှစ်ပတ်သုံးပတ်အသာရလှိမ့်ပြီးရင်တမယာသီးကိုလေးစိတ်စိတ်ပါပြီးတော့ရင်နှွေးဖြူပူပူထည့်ထားတဲ့ကျွေးပကံလုံးတဲကိုအဲ့ဒီတမယာသီးလေးစိတ်ကိုလက်နဲ့အရေထွက်အောင်ညှစ်ပြီးတမယာရည်တမယာစိတ်တမယာခွန်အားလုံးကိုဖန်ခွက်တဲထဲတောက်ပေးပါရင်နှွေးကုန်သွားတဲ့အခါမှာအဲ့ဒီတမယာခွက်ထဲကိုရင်နှွေးပူပူထပ်ဖြည့်ပြီးတောက်ပါရေစာတိုင်းရင်နှွေးပူပူဖြစ်တောက်ပေးပါတမယာစိတ်တွေကိုဝါပြီးတော့မြှချလို့ရပါတယ်သွေးတိုးရောဂါရှိသူတွေအတွက်တမယာစိတ်ကအရန်ကိုစေးပတ်ဝင်ပါတယ်ဒါပေမဲ့တခုတတိထားရမှာကတော့အစာအိမ်ယောဂါရှိသူတွေအစာအိမ်အက်ဆစ်အထွက်များသူတွေသွေးပေါင်ကျသူတွေနဲ့တမယာသီးရွေးနှွေးစိမ်ကိုတောက်ပြီးတဲ့နောက်မှာဗိုက်အောင်လာသူတွေမတောက်သင့်ပါဘူး။ဒါတွေကတော့တမယာသီးကိုရွေးနှွေးစိမ်တောက်ခြင်းကြောင့်ရရှိနိုင်မဲ့ကျန်းမာရေးအကျိုးကျေးဇူးလေးတွေနဲ့သတိထားရမယ့်အချက်လေးတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမဲ့ကျန်းမာရေးဘုဒ္ဓတာလေးတွေကိုကျမတို့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ဝမ်းချမ်းတဲ့ပရိသတ်များအားလုံးပဲယောဂဗျာတွေကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေ။